Okay, TBH Labs နေကြိုဆိုပါတယ်16လက်မှ laptop တွေရပါတော့များသောအားဖြင့်ကျွန်တော်တို့ဈေးကြီးတယ်budget lineup တွေထဲမှာလည်းသိပြီးတော့မမြင်ရတာများတယ်တော်တော်များများက professional အမြင့်သုံးကြီးတွေဖြစ်ရင်ဖြစ် gaming laptop ကြီးတွေဖြစ်ရင်ဖြစ်ပေါ့နော်ဒါပေမဲ့ဒီနေ့ကျွန်တော်တို့ showcase လုပ်ပေးမဲ့ ASUS ရဲ့ vivobook 16က vivobook လိုမျိုးဈေးအရင်မကြီးတဲ့ lineup ထဲမှာရှိတယ်ဆိုတော့ display ခက်ကြီးကြီးကိုပတ်စံအများကြီးမသုံးချင်ဘူးဆိုတဲ့သူတွေအတွက်စိတ်ဝင်စားစရာဖြစ်ကောင်းဖြစ်နိုင်ပါတယ်တစ်ချက်ကြည့်လိုက်အောင် okay ပထမဦးဆုံးအနေနဲ့ make sense state မဖြစ်တာကိုပြောပြမယ်နော်အဲ့ဒါဒီကျွန်တော်တို့ review unit မှာပါလာတဲ့ processor ပေါ့ဒီ laptop က laptop processor တွေထဲမှာအမြန်ဆုံးနှီးပါဖြစ်နေတဲ့ Core i9 13900H ရဲ့ကောင်သုံးထားတယ် low power processor တခုမဟုတ်ဒီလို budget ထဲမှာဒီလောက်ထိ powerful ဖြစ်တဲ့ processor ထည့်ထားပြီးတော့ဒေါ်လာ900လောက်နဲ့ရောင်းတာသိပ်ပြီးတော့အဓိပ္ပာယ်မရှိဘူးအထူးသဖြင့် creative work တွေအတွက်ဒီ color accurate သိပ်မဖြစ်တဲ့ display နဲ့တွဲလိုက်တဲ့အချိန်မှာပေါ့နော်အဲ့ဒီအစား Core i5 3500H ဒေါ်လာ900တဲ့ model ကနည်းနည်းပိုပြီးအဓိပ္ပာယ်ရှိတယ်နည်းနည်းပိုပြီးတော့ဖြစ်တဲ့တယ်လို့ခံစားရတယ်ပေါ့နော်ဒါပေမဲ့ပြောတယ်ဟို CPU workload အများကြီးလိုတဲ့သူကတော့ဒီ laptop နဲ့ဒီ processor နဲ့ဒီဈေးနဲ့သူ့ဟာနဲ့သူတော့ဟုတ်နေတာပဲအဓိပ္ပာယ်မရှိဘူးဆိုတာထက်ဘယ်လိုပြောရမလဲပုံမှန်မဟုတ်ဘူးလို့ပြောရင်ပုံမှန်မှာပေါ့နော်ဒီဇိုင်းပိုင်းမှာကဒီ laptop ကဒီကောင် industrial design ပုံစံမျိုးကိုသေချာလေးလုပ်ပေးထားတယ်သူကဒီဘယ်လိုခေါ်မလဲ work focus machine တစ်ခုပေါ့နော်အဲ့ဒါပေါ်လွင်စေတယ်ဒီဇိုင်းပိုင်းကမိုက်တယ်ဒါပေမဲ့တကယ်တမ်းကန်ကြည့်လိုက်လို့ရှိရင်ကြတော့ build quality ဘိုင်းမှာကြတော့အမေကွန်းထုတ်စရာလေးတွေနည်းနည်းရှိတယ်ပေါ့နော်ဒီ laptop တစ်ခုလုံးကိုသူက plastic နဲ့လုပ်ထားတာအဲ့ဒါမျိုးက vivobook line နဲ့မှာပုံမှန်ပဲဆိုပေမဲ့ဒီလိုဖိလိုက်လို့ရှိရင် flex နေတဲ့နေရာတွေများနေတာတို့ display ပါတဲ့ lid back ချမ်းကအရင်လေးနေတာတို့ one handed နဲ့ဖွင့်လို့မရတာတို့အဲ့ဒါတွေကတော့တိတ်မမိုက်ဘူးနောက်တစ်ခုက keyboard အပေါ်က font တွေကို laser engraving နဲ့မဟုတ်ဘဲနဲ့ sticker printed ပုံစံမျိုးလုပ်ထားတာဒါကတော့နည်းနည်းလေး cheap ဖြစ်တယ်လို့ခံစားရတယ် keycap တွေရဲ့အထီးအတွေ့ကိုလည်းသူအနှောက်အယှက်ပေးတယ်သူမီးလင်းတာဘာညာမျိုးမပါဘူးကောင်းတာတစ်ခုက form factor က16လက်မ laptop တစ်လုံးအနေနဲ့ကတော့တော်တော်လေးသေးတယ်ဆိုတော့ lid ကို180 degree ချိုးချလို့ရတာမျိုး bezel တွေသေးနေတာမျိုးအဲ့ဒါတွေကဒီ laptop မှာ good တယ်ပြီးတော့သူ့ရဲ့ body ကဒီ COVID-19 အပါအဝင်ပေါ့နော် battery တွေကတ်ပြီးတော့သူကထပ်ပြီးတော့မပေါက်ဖွားနိုင်အောင်လို့ silver ion coating လေးအုပ်ပေးထားတယ်ဒါကလည်း hygiene ကိုဦးစားပေးတဲ့သူတွေအတွက်သဘောကျစရာပဲပေါ့နော် gesture တွေသုံးဖို့အတွက်ကလည်းဒီကောင်မှာအားရစရာ trackpad အကြီးပါတယ်ဆိုတော့ keyboard က number တစ်ခါလေးပါပြီးသားဆိုတော့စာရရတာတော်တော်လေးကောင်းတယ်အားသာချက်ထဲမှာထည့်ချင်တယ်ဆိုလို့ရှိရင်ထည့်လို့ရတယ်ပေါ့နော်အလွယ်တကူ login ဝင်မယ်ဆိုလို့ရှိရင်လည်း fingerprint scanner ပါတယ် speaker ကကြတော့သူကဒီ down firing speaker နှစ်ခုပဲအတန်က quality ကပုံမှန်လောက်ပဲပေါ့နော် disturb ဖြစ်သွားတာဘာညာမျိုးမရှိဘူးအဆင်ပြေတယ် port စီအနေနဲ့ကကြတော့ဘယ်ဘက်ချမ်းမှာ type A ဒီ 2.0 ပေါ့နော် USB 2.0 တခုပဲပါမယ်ညာဘက်မှာကျတော့ charging plug ရယ် HDMI ရယ်နောက်ထပ် type A 3.2 Gen 1 port နှစ်ခုထပ်ပါမယ် type C 3.2 port တစ်ခုနဲ့ audio jack လည်းပါမယ် SD card reader မှာပါတာတို့ type C က PD charging support မလုပ်တာတို့အဲ့နှစ်ခုတော့အားမရဘူးကျန်တဲ့ဟာတော့သူ့ဟာနဲ့သူ port စုံစုံလင်လင်ပဲရှိတယ် display ကကြတော့ဒီကောင်16လက်မကို 16:10 ratio နဲ့ဆိုတော့ vertical space လည်းနည်းနည်းပိုရတယ် resolution ကလည်း 1920 1200အထိရတယ် 60Hz IPS ပဲmaximum brightness က324 nits ရတယ်ဆိုတော့မဆိုးဘူးပေါ့နော် contrast viewing angle တွေလည်းကောင်းတယ်တိတ်ပြီးတော့သဘောမကျတာကတော့သူ့ရဲ့ color coverage လို့ပြောရမှာပေါ့ 45% NTSC 54% sRGB coverage ဆိုတော့ပြောရရင် color တိတ်မမှန်ဒီ laptop က color မှန်ကျင်တဲ့သူတွေဆိုတာထက်များများမြင်ရကျင်တဲ့သူတွေအလုပ်လုပ်လို့ရှိရင် multiple windows တွေအများကြီးဖွင့်ထားပြီးတော့တင်မလားဟိုတသေးလေးထဲမှာကျုံလေးနဲ့စိတ်ရှုပ်နေရတာမျိုးမကြိုက်ဘူးဈေးကလည်းအများကြီးမသုံးချင်ဘူးဆိုတဲ့သူတွေအတွက်အဓိကရည်ရွယ်ထားတာအဲ့ဒါကိုတော့တေချာကွဲပြားဖို့လိုတယ်ပေါ့နော်ကာလာတော့မမှန်ဘူးကာလာ coverage တိတ်မရဘူးပေါ့ဆိုတော့ creative work အနေနဲ့သုံးမယ်ဆိုလို့ရှိရင်ကတော့ဒါလက်တွန့်သွားစေမယ့်အချက်ပဲရှေ့မှာပြောခဲ့သလိုမျိုးပဲ dedicated GPU မပါဘူးဆိုတော့ gaming အတွက်လည်းမဟုတ်ဘူးအဲ့တော့ video edit တို့ photo edit တို့လိုမျိုး creative work တွေအတွက်လည်းသူကကာလာမှန်မနေတဲ့ laptop တစ်လုံးအဲ့ဒီဟာမှာ Core i9 3900H ထည့်ထားတာကကျွန်တော်တို့စဉ်းစားစရာဖြစ်စီတာပေါ့နော် scientific work တွေ data နဲ့အလုပ်လုပ်တဲ့ဟာတွေဒီ processing work တော့လိုတယ်ဒါပေမဲ့ကာလာလည်းမှန်စရာမလိုဘူးဆိုတဲ့သူတွေဈေးလည်းအများကြီးမသုံးချင်ဘူးဆိုတဲ့သူတွေသုံးနေတဲ့ laptop တစ်ခုပေါ့ Core i9 3900H ဆိုတာက14 core 20 thread ကိုမှ boost clock speed ကို 5.4 GHz အထိရှိတဲ့အကျန်းစား CPU သူ့ထက်ပိုမြန်တာဆိုလို့ Core i9 13980HX လို့ဟောမျိုးပဲရှိရတယ် dedicated GPU မပါဘူး Intel Iris Xe G7 graphics ကိုပဲ integrated GPU အနေနဲ့ထည့်ပေးထားတယ်
TDP က45 watt အထိရှိတယ်ဒီ Core i9 3900H ရဲ့ CPU benchmark တွေကိုတော့အခုကျွန်တော်ဒီမှာပြပေးထားတယ် Battery life ကလည်းဒီလို laptop အနေနဲ့ဆိုလို့ရှိရင်မဆိုးဘူးဆိုတဲ့အထဲမှာပါတယ်ပေါ့နော်ပုံမှန် web browsing မှာ9နာရီဝန်းကျင်လောက်ထိရတယ်CPU intensive ဖြစ်တဲ့ performance စားတဲ့ workload တွေမှာတော့ထင်ရတဲ့ battery ကုန်တာနည်းနည်းပိုမြန်တယ်။ဆောင်းကျန်းနေတာ CPU ကြီးကအားပြန်သွင်းမှုကိုဆိုလို့ရှိရင်60ရာခိုင်နှုန်းကို49မိနစ်နဲ့ပြည့်မယ်။ဆိုတော့တခြား specs အနေနဲ့ကတော့ DDR4 16GB ပါမယ် 1TB NVMe SSD ပါမယ်။ဆိုတော့ GPU performance မလို့ဘူး CPU performance အရန်လို့တယ်ကာလာမှန်စရာမလိုတဲ့လူနည်းစုအတွက်ကတော့ဒါကဈေးအရင်ကြီးတဲ့တခြား flagship တွေဒါမှမဟုတ် gaming laptop တွေထက်ဈေးတန်တဲ့ alternative တစ်ခုဖြစ်နိုင်တယ်။ဒါပေမဲ့ CPU performance ကိုအဓိကလိုတာမဟုတ်ဘူးဆိုလို့ရှိရင်$900ဝန်းကျင်မှာဒီတက်ပို့ပြီးတော့ well rounded ဖြစ်တဲ့ laptop တွေရှိတယ်ဆိုတော့ပြောရရင်သူ့ထက်ပိုဈေးသက်သာတဲ့ Core i5 13700H ကောင်ကပို့ပြီးတော့အဓိပ္ပာယ်ရှိတယ်ကျွန်တော်တို့ကအဲ့ဒါကိုပို့ပြီးတော့ recommend ပေးခြင်းတယ်ဒါပေမဲ့ကျွန်တော်တို့ကကြီးပဲ recommend ပေးနေလို့မရဘူးပေါ့နော်ကျွန်တော်တို့မသိတဲ့ workflow တွေလည်းရှိကောင်းရှိနိုင်တယ်ဆိုတော့ကျွန်တော်တို့ဘာတွေများလိုနေလဲကျွန်တော်တို့မစဉ်းစားမိတာဘာတွေများရှိလဲခင်ဗျားတို့ရောဒီ laptop ကိုဘယ်လိုမြင်လဲဘာတွေသဘောကျပြီးတော့ဘာတွေသဘောမကျဘူးလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးခုံတော့လို့ရပါတယ် okay နောက်နေ့မှတွေ့တော့